အားလုံးမင်္ဂလာပါမင်္ဂလာပါခဏဆုတောင်းရအောင်အဖဘုရားသခင်ဤချိန်၌ကိုပြင်ဆင်ပေးသည့်အတွက်ကိုရောကိုကျေးဇူးတင်ပါတယ်။သာသမီကျွန်တော်ကျမတို့အားဤနေရာသို့ပို့ဆောင်လက်နှုတ်ပတ်တော်တသက်ခံချက်ကိုရောချီးမွမ်းခြင်းများကိုအတူတကွကြားနာပြီးတော့ချီးမွမ်းသောအခွင့်ကိုပေးသည့်အတွက်ကိုရောကိုကျေးဇူးတင်ပါတယ်။အိုးဖဘုရားသခင်သာတော်သခင်ယေရှုခရစ်တော်ကိုပေးပြီးတော့အပြစ်ငရဲကဒီနေ့ကယ်တင်သောကြောင့်ကျေးဇူးတင်ပါတယ်။အိုးသခင်ယေရှုခရစ်တော်ဘုရားကိုယ်တော်တိုင်းလက်ဝါးကားတိုင်းမှာအသေးခံအသွေးတော်ကိုသွန်းပြီးတော့သာသမီကျွန်တော်ကျမတို့အားအပြစ်ငရဲမှဒီနေ့ချိန်ချင်းအမင်္ဂလာထဲမှာစာရမဏလက်ထဲမှာကိုတော်ကက်တင်ပေးတော့ရောက်ယေရှုတင်ပါတယ်ထို့အပြင်တန့်ရှင်သောဝိညာဉ်တော်ဖခင်ကိုလည်းသာသမီတို့အတွက်စေလို့ပေးတော့ကြောင့်လည်းယေရှုတင်ပါ၏။အိုးတန့်ရှင်သောဝိညာဉ်တော်ဖခင်ကိုတော်ကသာသမီကျွန်တော်ကျမတို့နဲ့အတူရှိတော့ကြောင့်ယေရှုတင်ပါတယ်။သာသမီတို့ဒီနှုတ်ကပတ်တော်ကိုသား၍နားလည်စေဖို့နဲ့နဲတဲ့ဒီနေ့ကိုရောရဲ့နကပတော်နဲ့ကိုရောအတန်တော်ကိုကြားပြီးတော့အဖဖရားလွတ်မြောက်တော်အခွင့်အိုးဘုရားဖရားတကယ်ကောင်းကြီးမင်္ဂလာများကိုဒီနေ့ခံစားနိုင်စေဖို့ဒီနေ့ယုံကြည်ခြင်းအားနဲ့မှုဒီနေ့နားမလည်နိုင်တဲ့အရာတွေအားလုံးကိုရောမဆပါဒီနေ့ကိုရောသာသမီကျွန်တော်ကျွန်တော်တို့မတက်နိုင်သောအရာတန်ရှင်သောဝိညာဉ်တော်မဆပါတန်ရှင်သောကျွန်တော်ဗိုက်သိပ်ပေးပါတန်ရှင်သောဝိညာဉ်တော်ပြတ်တွင်တင်လမ်းပြတော်မူပါခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်သုံးပါတစုဖရားသခင်သာသမီကျွန်တော်ကျွန်တော်တို့အားကိုရောအတူရှိ၍လမ်းပြပို့ဆောင်ဒီနေ့ကောင်းကြီးပေးနေသောကြောင့်ကျေးတော်ပေါင်းကိုချီးမွမ်း၍ယေရှုဖျားဤမြတ်သောနာမ၌အချိန်၌အသက်တာတို့ကိုစကားအနံပါသည်မြတ်တော်ရှင်ဖားသာရဖျားသခင်အာမင်ကျွန်တော်မနေ့ကဝေမျှသွားတယ်ခေါင်းစဉ်လေးအမမိမလို့ထင်ပါတယ်ဘသူဘက်နဲ့ဘသူဘက်လဲအဲသူ့ဘက်နဲ့ကိုဘက် two side နော်ဘသူဘက်နဲ့ဘသူဘက်လဲအဲ့ဖျားဘက်နဲ့လူဘက်နော်ဒီနေ့ဖျားသခင်ကနော်သူ့ဘက်ကဘာလုပ်ပေးလဲဘာပေးလဲအေးအရန်ဝမ်းတာတာပဲနော်အဲ့လိုပြောတော့လဲဟုတ်တာပေါ့ပေးတာအများကြီးဟိုဒါပေမဲ့မနေ့ကသင်ခန်းစာလေးကိုပြောတာပါအဲ့တော့ဖျားသခင်ဘက်ကဘာလုပ်ပေးလဲခရစ်တော်အားဖြင့်ယေရှုအားဖြင့်ကြီးတော်ကိုအော်လှုပ်ပေးတယ်เนาะကျေးဇူးတော်ဆိုတာပါလေလှုပ်ပေးတော့အရာဖျားဘက်ကလှုပ်ပေးတယ်เนาะဘာအဖြစ်လဲကျေးဇူးတော်အားဖြင့်ဘသူကိုဆယ်လို့ပြီးတော့လဲသားတော်ယေရှုခရစ်တော်အားဖြင့်အဲ့တော့ဖျားဘက်ကလှုပ်ပေးတယ်ကျွန်တော်ဘက်ကဘာလှုပ်ဖို့အရေးကြီးလဲယုံကြည်လက်ခံဖို့ရိုးရိုးလေးပါပဲဘာလှုပ်ဖို့အရေးကြီးလဲဟုတ်တယ်ယုံကြည်လက်ခံလိုက်တာ ਨੇ တဲ့ဘဝဟောင်းကနေဘာဖြစ်သွားလဲလူဟောင်းကနေစာရန်သားကနေအပြစ်သားကနေတန့်ရှင်တော်သားနော်ဟလာသားသုံးမျိုးခရစ်တော်ကိုမယုံခင်ကအပြစ်သားစာတန်သားနောက်ဆုံးသင်လဲဘယ်သွားမလဲဟာတော့ပြောမနေနဲ့တော်တော်ယာထူးကြီးတာနော်ဟလာအပြစ်သားနော်စာတန်ရဲ့သားငရဲ့သားတော်တော်ယေရှုခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာစာတန်သားကနေဟုတ်တယ်အပြစ်သားကနေသင်ရှင်တော်သားဘာသားလဲဟုတ်တယ်ဒီနေ့ကျွန်တော်ဒီယေရှုကိုယုံကြည်တဲ့အခါမှာဖခင်သခင်ဒီနေ့ကျွန်တော်ကိုအပြစ်သားလို့သတ်မှတ်သေးလားမသတ်မှတ်တော့ဘူးဓမ္မကျွန်တော်ဓမ္မရနေတဲ့အခါမှာကျွန်တော်အင်ဂျီတွေပစိုးတွေဝတ်ထားတယ်ကျွန်တော်ကိုရဲရဲတင်းတင်းမကြည့်ရဘူးလားကျွန်တော်ကဓမ္မရှိတဲ့လူအားလုံးရေရေကိုကြည်လာမကြည်ရေဦးလားဘာဖြစ်လို့လဲဟုတ်တယ်အဝတ်စားဝတ်ထားတာတကယ်လို့အဝတ်စားမဟုတ်ဘဲကျွန်တော်ဒိတ်တက်လိုက်ဘယ်လိုလုပ်မလဲဟေးစကားဒီနေ့တင်းနေကျွန်တော်ဒီယေရှုကိုမသိခင်ကယေရှုကိုမယုံခင်ကအပြစ်သားတယ်ဖျားသခင်အင်မတန်ဆက်ဆုံးယွန်ရှာတယ်။သို့တော်ယေရှုကသူ၏နဲ့လွန်းချုံလိုက်တဲ့အခါမှာဖျားသခင်နဲ့ကျွန်တော်တို့ဘာဖြစ်လဲမိသားယာဖျားရဘုသူသားသမီးပြန်ဖြစ်သွားလဲဟုတ်တယ်အပြစ်လွတ်ချင်းနော်ဒါပေမဲ့ဖြစ်ချင်းနော်ဖျားသားသမီးဘာဖြစ်လဲဖြစ်ချင်းဒါပေမဲ့ဖြစ်ချင်းဒါပေမဲ့ဖြစ်ချင်းဆိုတော့ကျွန်တော်လုပ်လို့ရလားမရပါဘူးဖြစ်ချင်းဆိုတော့ဘယ်သူလုပ်ပြတာလဲဖျားလုတ်ပေးတာဟုတ်တယ်မလားအခုကျွန်တော်ပြောမယ်ចောင်းသားဖြစ်ဖို့ဘာလုပ်ရမလဲဟုတ်တယ်နော်ကိုယ်စကားပုံမှတ်တာနော်
Chong da phi bo ba lo am le? Chong de ya me? Sa pa ya me? Sa mu we phi ya me? Ho de chano a lu we? Ta te long a lu we thin la ge ja la. No. Chong da phi bo chong de ya me? Chong da phi bo sa pa ya me? Chong da phi bo ba le? Sa mu we phi ya me? No. Ke da su yin bya chano ye? No. Sia myat ni ye? No. Ala. ตุเตอุสยาอีสยาอูวะละเมอะกูโกสกาโกมัดทาเนาะจองเต่บาเปิแลเอ้อเราจองลงยอกอภิเสยเลยวู้พี่แล้วเราจองตัวเต่มจองตาผิดล่ะผิดล่ะหมูจองเต่จองตัวผิดเลยซูอะโลเราจองตัวเต่ตาเวเอ้อเราจองก็จองเสียมา ติรุเรเนเนด่าผิดตัวพี่เนี่ยเอาดมล่ะเอ้อจ้องเตะไตจ้องตาผิดล่ะไม่ผิดป่าวกูแกซาเจ็ดโลจ้องตาผิดเลยส่วนจรเราต้องยกแทงพี่น้องกายีกากายีจากากายีจากูซะนำลงบ่าวกาจ้องตาผิดล่ะผิดป่าวสามวะผิดมั้ยปูซูดาบ่บาลาลุกดาแหละทีนี้ติจ้องตาผิดผู้ ไอ้ยินต้องบ่าลงอําเลยเฮาเดมาจ้องเสียมาดิบ่าดาเวจนกูไรจ้องเสียลงแก่ดาจ้องมาอัพเพเนเบรอมาจ้องตาเฮาเดจ้องอัพปีโลจ้องตาผิดมาเตบ่าลงอําเลยจ้องเสียจ้องตาผิดมาสาจ้องตาผิดมาสาเมบวยทีนี้ผิดชินเนี่ยลุกชินพะยาอิงลาเลยเฮาเดเตผิดปีมาลุกชินดูยินทีนี้จรเราเผียงเปลี่ยนขึ้นนี่ จ้าโจซาลุกดิโจซาพยายามลุกดิโจซาจั้นซาพัดโจซาสุดตองนอกบ่มาผิดล่ะไอ้เราพยายามอ่ะบาเลยตูแม้งบ่บอกจรโกไรผิดตาบ่เนาะมัมมาเดสุดตองน่ะพยายามไม่ใจอยู่ล่ะจั้นซาพัดน่ะไม่ใจอยู่ล่ะพยายามตะกระอมุรสอดน่ะไม่ใจอยู่ล่ะตลอดตินบ่าสิ่งเนี่ยลุกดาแหละตินพยายามตาผิดโลก้องนี่နိုင်ငံตาผิดโลตินลุกนี่ดาล่ะ ตื่นสิ้นตัวอภิเนตินลุกดาล่ะตื่นยะสาติสิ้นเนี่ยตื่นลุกเฉินโลฮล่ะเนาะวาทนาปาโลตะยอกๆก็ตื่นกูตุนอาไปโลลุกดาล่ะทีนี้ตื่นนี่จ้องสิพยาตาตะบีผิดตัวเองพยาเนี่ยอลุโดอาจารย์สิตัวกูเนี่ยนำลงตาเรกันนี่บาเปิละแหละตะคุบิตะคุบเอาบ่ดิมเนี่ยเสียรีวินง่าแค่เดเกเรอจรุอเท่เด้มาจรุกูปิ่ส่งสิล่ะบ่ดูเบ้แล พยายามทะคินมาเว้ยถ้าจมุจรเราเนี่ยผิดชิ้นไอ้นี่ผิดชิ้นโนกบัตโตอาภิพยายามทะคินเปลี่ยนเลยตะดิยาสิจรเราပြောมั้ยตมะจ้างษาเดิมมาอารมณ์ตีเลยโลเว้ยพี่ๆจรเราบัวอัตตะกูเปลี่ยนเลยเซนซิทีฟอเยจีบาเลยเนาะผิดชิ้นเนี่ยบาเปิละเอาจริง being and doing ตินตะเกผิดล่ะพี่สุยคุณน่ะไปตรุเนาะตูทินน่ะก็ तू फिर आठ वर्ष से आम चीउला तो कैसे हुआ तेरे कमाओ तू चाइ ला चाइ बू अरे तो कैसे हुआ तू भाभी ले अच्छे ए साधन लो ले पियो ना शे मापू ले मापमालो लो अच्छे जंग तू लो ले पियो ले ना अब बारे इंग्लिश जंग ला मारो अच्छे साधन साधन लो पियो बार सुनो जी ना का चलो तड़ ချက်ကကိုစိတ်အားထက်တယ်လို့ဘယ်လောက်ပဲတင်လောက်လောက်เนาะဒီနေ့ကျွန်တော်တို့ဘယ်လိုဖြစ်ချင်းနဲ့ကျွန်တော်တို့လုပ်နေတယ်လဲဆိုတာသိအရေးကြီးပါတယ်เนาะဒါပေါ်ဆရာတပါးကအင်္ဂလိပ်တင်တဲ့တခုဘာသွားပြောလဲသိလားအင်္ဂလိပ်ဆိုတာလောက်ဆရာမလို့ဦးတဲ့အဲ့ဒီဆရာနောက်တခါတခါမှသူ့ကိုအဲ့မှာလာပြီးစမ်းစမ်းမတင်ခိုင်းတော့ ဘာလို့အင်္ဂလိပ်မလုံးအောင်မလဲတလောက်ရေးကြည့်တဲ့ချိန်တလောက်ကြည့်တဲ့ချင်းလိုအပ်နေတဲ့အချိန်နော်တလောက်နော်နောက်ကဘာတော့ဆံလက်တဲ့ချိန်မှာအင်္ဂလိပ်မလုံးအောင်ဆိုတော့ဘာလဲအာအမျိုးမျိုးနဲ့ပေါ့နော်တကယ်တော့ယုံကြည်သူခရိယအားလုံးဟာလုံနေတာလားဖြစ်နေတာလားလုံနေတာဟလား
Tane, not the chain, not that the chain, no. I'm a critter, Tom Song to buy it, Bell to tear on it. Carimo tear on me. Now do it, and no me. Tanaso, not on James Lobby. No. Go on it. Go to a famous little light they made it. Go to a long of a black tea, a kite. Kaya. And my chichi me. The Keshu, Pedro, Gorek, Saka, Alum. No, three, no, Alum, the Dian, Padole, Pedrude, Minga, do a thing, and Minga, do a babble. No, Hala, Nashiga, Amakan, Jet, called him, Mamma, Jetty, my pure edit. No, does use the kind of your misery. Come, you, your merit. Jem, Tommy, Minga, Balumle. Ha, what a bazagale. Sinaji. Jesura, do a chain ten to Lama Dunga. No, do choke the loyalai. Mayabu. No, Manet Molly lying, hope Nanai do a sat tone. Lena, Nanai sat the Pimono. So Jesura the Bawaga, do a chain to the Lama Dula. Payanga get two pounds in a time. Jesura the Bawa die. Do ye, Lama a logo, do down Jesua, Lola Malula. This is Sheila Mishula. Do Bapino Tonale, Bapinule. Jeffinilu. General Jeffin Tonjama, no clacker. I don't pay Minga now go like a Minga go, young Nebbio, be the Gero Teneja, Minga, Balum, let this are. The Gero. Do the Gabe Piata to me, Piela. Do the Gabe Crypto now go like the Bio Pielazra. ชิมด้วยเนาะเปตรุบาเนี่ยนั่นไล่ตาแหละเอเมนเจ็ดผ่าเราเมงออกมาติสสาไม่ใช่บุโหดตะคุตะเกชุกิตอเมกะเลสีพี่รอญุเดเวินล่ะเนี่ยคําลูกเนี่ยบาเลยอ้องตองๆเพียๆโจโซจ้าเด้เนาะดาวะอิเนาะต้ารอเฮชคอชนาพี่อาตะเกอควินิจั่วลาตอดู ไอ้นี่เทมมันไม่เปลี่ยวနိုင်ဘူးတစ်ချင်းမဆုံနိုင်ဘူးเนาะမချီးမွားနိုင်တဲ့ပုံကိုယ်ရှင်လာမရှိဘူးလားเนาะပါရိရှေတဲ့ဇဒုကဲတဲ့ကျန်တာပုံကိုယ်နော်တခင်ယေရှုဘာမဟုတ်တဲ့မာရိเนาะဂျောတာဟိုလက်သမားသားမနေ့တနေ့အမနော်ကျောင်းတထမ်းမှာလည်းမနေဟုတ်လားဘယ်ကဘယ်ကမလဲမသိတကောနမိတ်လက်ကနေပြလူတွေသူ့နောက်ကိုလိုက်စကားပြောတော့လဲပါရိရှေတဲ့ဇဒုကဲရဲ့နားနဲ့မတက်เนาะ ဆိုင်ကျင်ပဲအဲ့တော့သူ့ကိုပဲជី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 တော်တော်လေးမြဲကလေးကိုစီးပြီးတော့နော်ဂျေရုရှလင်မြို့ကြီးကိုကျွာလာပြီးလူတွေကတောင်းတောင်းပြပြကြိုးစိုးအဲ့ဒီမှာပါရိချက်တွေစတုကဲတွေတော်တော်လေးကိုဒေါသထွက်တယ်တမျိုးလုံးကအုပ်အုပ်တသက်ဖြစ်တဲ့ကမှာတခေရှုသူတို့ရှိလေရောက်လေဟောကိုရောတဲ့ဒီလူတွေကိုတိတ်တိတ်နေခိုင်းပါတယ်ဟောသူတို့လည်းအာနာရှိတယ်အဲ့ဒီမှာတခေရှုဘာပြောလဲ ဒီလူတွေတိတ်တိတ်နေမယ်ဆိုရင်ဘာဖြစ်မလဲကြောက်ခဲတွေထားပြီးကျွေးကြော်လိုက်မယ်ဟာဒီလူတွေဗစကုန်ပိတ်ကုန်ဘာဖြစ်လဲသိလားဒီနေ့လူတွေကတခင်ရှုကိုမချီးမွမ်းဘူးဖျားသခင်ကိုမချီးမွမ်းဘူးဆိုရင်သူတို့အသက်တာသည်ဘလောက်တောင်မှဘာနဲ့တောင်မှတန်ဖို့ရော့ပါမလဲကြောက်ခဲဦးနေကြ โน้สินะจิทมุทีนี้พญาทခင်ตาตะมีผิดล่ะเนี่ยคําเนาะดีผิดจริงเจ็บผ่าผิดเนี่ยคําตูไม่ตนไม่ไหนฤทธิ์พญาตาตะมีผิดพญาก็ไม่ชี้ม้วนมั้ยพระพุทธเตอะแท้มาบรรดาวุญญ์ရှင်นี่แหละเตียนผิดจริงเตียนผิดจริงจนเราเนี่ยผิดจริงพญาเนี่ยวุญญ์เนาะตะเคียนชุเกเนาะอผิดတော့ identifying with Jesus local พระองค์ตะดันโหลพระองค์ရဲ့တဘောတော့พระองค์ရဲ့မြတ်တာတော့พระองค์ရဲ့ခြေစူးတော့သူအထဲမှာเนาะအုပ်ဆိုးနေတယ်ဒါကြောင့်မလို့တခင်ရှုခရစ်တော်ကမာကုခန်းကြီး16เนาะငွေ16မှာเนาะကြည့်အောင်တစ်ချက်တို့ဘုရားသခင်သာသမီဖြစ်တဲ့အခါမှာဘုရားသခင်ပေးတဲ့အခွင့်အရေးတွေကောင်းကြီးမင်္ဂလာတွေအများကြီးပဲเนาะအဲ့တော့ ရှင်မာကုခရစ်ဝင် 16 ဆက်ခွန်မှာလိုက်ဆိုရအောင်เนาะ
Yongji yue. Hati zango. Kanto tu di. Kete no mu chindo. Yau lata. Mayongji to tu mu ga. Apie si jingo. Kanya lata. Yongji to tu do nai. Pi ando. Namai lakana hu mu ga. Ngai nama go ami piu yue. Nasoro go. Nin toja lata. Tuja do. Pada zagam yoro go. Pioja lata. Muero go. Pankan jalata. Tese tato. Ase tato go. Tau sali. Pe upani. Kin lo jalata. Macam mana tu dulu apa ma? Lekor tinjui, canda pejal datang hu, main omu i, piata pichin ye, tekun main lekna, no, piata pichin ye, piata tu main pichin ye, oh, apa ya, no, tini, adi pichin, no duga, tiang ngali ma. Piyata ke isap se dhatu midi ka loka go aumi ne. Chanoa shonik dhatu re mabu. Chanoa bhajila bhi le. Aumi dhatu di pshila. Chanoa ari pshichin ye. No the bodh bawa. Pshichin ye. No tikke. Piyata ke pire kaunji mingla. Dabo tini chilo di bidu dhatu mi pshini le. Panengang dha pshini le. Howdi. Ari pshichin ye. Kongji mingla, ada cecia tergori. Tak nama cunoh, tahu tak dikah matike? No cunoh tak cari matike? No, piaga cunoh ku letui, apa cari makan zahze cunoh? Tahu, ini piaga tuze cunoh. Piaya oh buat tergon, nama ilang kanar. Kalau mau meniaga panai, piaga kini beka cezro api, Yesus kita ku selu biro. Lawak kare ma asyik kan asyik orang guh tombi dia cenderung guh, apa je le? Apa je ma? Ngaya ma kaitin biro nombor te bahagian sila, piat tadmi ma, cici cici yang kui, no. Nampu apa le? Betul naik tizi le? Kredit orang, nampu apa betul naik tizi le? Aduh kredit orang tizi kan ma bahagian, no. Cenderung itu buat tizi lama yang no. Angang-angang, piannya ngah tik-tik-tik ni, macam ti lu meow. Aduh, cerutu aku, kereta naik ti je, raga betul le. Piannya tu, tapi siapa yang kerjakan ni sengah mah? Sebiji keha, bermah ti ni le. Hau deh, sebiji bermah ti, ada sebiji apa kah bahim le? Ati le, so tu wujud ti ti bo, ti tu tak ada mah. Piannya over the gold nampai lekari, siapa kah piannya alam luka bida, tekuk bersih le. Kah, hari Johan secah guno, dia cenderung tibo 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 melung ne, cenderung piang ti ti happy dah, kerana ti happy dah, tu tu cenderung lewam lewam balai dila, angin ngama, si Johan kering kanji sanga angin ngah ceci yang no, ku cenderung belu tahu mimpi ni le, piang tahu mimpi, piang tahu mimpi macam ni, aw obu yang ni, mai lekanari, piang tu guru ni, piang kauji mingari, siapa sih ulah. Sibi dah. Tuh tuh cerupa kah balu amle. Hobi hobi hobi. Aku kuna cang zat yang kau jinoh. Hobi ada pior ada mama bang no. Tapi aku kuna jauh sengah. Enge ngam apa pula? Nabi sebjek sebjek kah di bermati amle. Aduh tiri. No cerupa tiri kah mati tiri me. Aduh, angin ngaya nak sampai macam mana? Tapi soal, ngani kuali, tino di, apa mukomnya, macam mana? Aduh, cium cium ni tangga, balu am le, adi, cium apa sebiji akeh, hodoh mana? Cuma sebiji besar paya, adi pernah cium kritok ni, paya ni cium tizam tizam la, tizam apa tu tang le? Lo lo koko tang lo biang bi. เออเออเออเราเชี่ยงลงไหมทีนี้มันเชี่ยงเราไม่เปลี่ยนใจเลยหรอเปลี่ยนใจไหมเนาะแต่พิชิตพิชิตเราไปดูโลกไปได้เลยพยายามตั้งมีพิบบุบลุ่มเราทำไปได้เลย
เอ้ยเสียดีแล้วเปล่าแกพี่จรุจ้างตาเรมาแล้วอะหยาจีเล่ลาแกพี่เออพระยาตาตะมีผิดบ่จรุก็เยชูคริสต์พระก็ยงจีเล่ขันะกันมาบดุตาตะมีผิดตัวแล้วไม่มีอ่ะกุตัวกองมูอัจฉินตีลาอาภิบ่ฮู้บุเยชูคริสต์ก็ยงจีเล่ขันะกันเนี่ยบดุตาตะมีผิดตัวแล้วผิดตัวเนี่ยไม่กล้าได้บุพระยาทะคิงก็จรุก็บดุเนี่ยตีเสร็จแล้วตีเสร็จ ตอนนี้เอาไปจันทร์รู้กูมันนี่จันทร์รู้ไปสองบ่ผู้ล่าท้าร่าเลยตอนดูล่าร่าลู่เล่ล่าท้าร่าล่ะทีนี้จันทร์รู้กูเยซูคริสต์ตัวนี้พระพิเศษเลยโอเคตีสิเลยกองกินนั่งมาเนียจ้าสิเลยเข้าใจมั้ยทีนี้จันทร์รู้ที่ดีมาไทยนี่ตัวเล็บเจ้าหนูรู้ว่านั่งกันบ้ามาเลยเข้าใจกับบ้ามาเนียเรียบบ้านนั่งกันทารีเลย กองกินไหนกันได้เราจะรู้บ้านไหนกันได้เลยกองกินไหนกันได้เราจะรู้บ้านไหนกันได้เลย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 เราจะร
ူတူသားရှိအောင်နော်သူသားသူအားအားကိုနေပေါ့နော်ကျွန်တော်မြန်မာပြည်မှာတော့ဗာစကားပဲပြောလဲဟဲ့အခုစားလဲပါဗလဲပစိုးပါညာပေါ့ဒါပေမဲ့သူများနဲ့ငယ်ရောက်သွားတဲ့အခါမှာဒီလိုဥစားဟိုလိုအသိအစင်မပြေတော့ဘူးအားလုံးကပါဗလဲအဲဘောင်းပီရှင်နဲ့ရှူပနတ်နဲ့နော်စကားပြောလဲနဲ့အင်္ဂလိပ်စာစကားလေးပါလေးပဲပြောလဲပါနော်သူတို့ပဲပြောကြပါစို့နော်အဲ့မှာရှိတဲ့အသင်းသားတယောက်ကဆရာရဲ့တဲ့ကျွန်တော်ကြောင်ချာသီးစားကျင်တယ်အဲ့ဒါမိမမကြောင်ချာသီးဈေးတော်တယ်ဝယ်လာခဲ့ဆိုတော့အဲ့ဒါနဲ့ကြောင်ချာသီး၄-၅တောက်ကျွန်တော်စိန်မင်းဈေးထဲမှာသွားဝယ်ပြီးတော့သတင်းစာဆက်ကနေထုတ်ပြီးထက်လာနော်ခုလေးရောကျွန်တော်ကအဲ့ကျွန်တော်တင်းဥစ္စာရဲ့တငယ်ချင်းတင်းဥစ္စာအဲ့ထဲမှာထည့်ထားတာဆရာနော်လို့ကျွန်တော်စောင့်တော့ဥမာ immigration ဝင်လို့ရှိရင်ကိုကတခုခုမေးလို့ရှိရင်လည်းဖြစ်တော့ကိုကတော့သူ့တဲ့နည်းနည်းပို့ပြီးတော့အင်္ဂလိပ်စာတတ်တယ်ပေါ့ဗျာသူလည်းရပါတယ်ရပါတယ်ရပါပြီပြီးတော့စင်ဘူးလေးရောအချမ်းကြီးချင်းစစ်လျောက်တော့တော့ဆိုသူတားနဲ့ဖုန်းစက်ကိုတိုင်းစင်းချသွားတာစင်းဝပြီးပြီးတော့ကမနော်ဟိုဗီဇာဟိုထူအောင်မလားပြီးအဲ့မှာကိုကသူကအကျော်ရှိမှာနော်ဟာလင်းကားဆယ်လောက်กว่าကျွန်တော်သူကြည့်တယ်မသူကျွန်တော်မကြည့်ဘူးဒုက္ခပဲလို့သူလည်းတခါမရောက်ဘူးလို့တော့ကိုကနှစ်ခေါက်သုံးခေါက်ရောက်တယ်ဆိုတော့ဘာများပြဿနာတက်မလဲဘုန်းလေးဟာနေဟာထင်တဲ့အတိုင်းပဲကိုကသူ့အမေရောနော်တိတ်တော့ဘောမြန်မာပြည်သားတိတ်တယ်ဟိုကလာလာနေဘယ်နိုင်ငံလဲဆိုတာမပါစပို့ကြည့်ရတာသိတာပဲ။တော့မေးတာပါနော်။မေးတော့ तू ဘယ်လိုပြောင်းမှန်းလဲတော့မသိဘူး။နော်။ဒါနဲ့ပဲ open your box ။ open ဆိုတော့ तू open လို့ तू ကနော် तू တော့နားလဲ။နားလဲတော့ဘာလို့လဲ तू တက်တာဖွင့်လို့ဖွင့်အောင်အခုနော်။တုံချာတိထက်တာတဲ့။သတင်းစာစက်ကူကြီးကတော့ကောက်ကောက်ကောက်ကျွန်တော်လေ။ဟာ။ what immigration လမ်းမှာ။ what is this? အဲ့လိုပြီးတော့တောင်ချာတိတဲ့။No. I ask you, what is this? Long bell, don't you see it? Ha! I love you, what learning, you know? No, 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 Fong Se, security, the jerry, I'm down now. Do you know, ha, go away, ha, don't come here. Come on, Makayem, come on, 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 ပဲရမယ်ကွာအဲ့မှာကက်တင်ရှင်ပေါ့။ဒါနဲ့ကျွန်တော်သွားပြော What happened? What can I have you? What in English တန်းတော့ What can I have you? ဟာဒါနဲ့ဟိုကရဲတယ်ဟို immigration ရ This is your friend? Yes my friend. ဟိုကမှာတကယ် confident အပြည့်နေ။ Oh okay. Please I want to ask you one question. Yes, no better. Yes, you can ask. ဘာမေးမလဲပေါ့ကြက်တာမေးပေါ့လေစိတ်ပဲရတယ်။သူကလည်းအဲ့ဒီကြောင်ချာသီးကိုလက်ညှိုးတယ်။ What is this? ဟာအဲ့ဒါမှပြဿနာပဲနော်။ကြောင်ချာသီးမှန်းတော့သိတယ်။အင်္ဂလိပ်လိုဘယ်လိုပြောအောင်မသိဘူး။တခြားသီးဆိုတော်တဲ့လိမ္မော်သီးဆို orange ။ငါပြောသည် banana ။နော်ဖယဲသီး watermelon ။သူကကြောင်ချာသီးလို့ကိုယ်လည်းမသိဘူးပါ။ဒုက္ခပဲအဲ့ဒီမှာကိုလည်းငါတို့ဆရာလုံးမိတာမာပြီးထင်တယ်သူကသူလွတ်ပေးလိုက်ဟုတ်သားငါဘာကွာအချောင်းနဲ့အချောင်းနဲ့ရောက်တော့မယ်
ဖယားသခင်ရဲ့လှုပ်ပါအောင်တော့ကိုလည်းတော့ကိုရှုကိုပြန်ပတ်ပြီနော်ကိုဆရာကြီးသွားလှုပ်ပြီးအောင်မှားပြီတာလည်းဖယားသခင်ဖယားသခင်ဖယားသခင်အဲ့ဒီမှာလည်းဖယားသခင်နဲ့တခါတည်းအမြဲတမ်းကွန်တက်ကွန်တက်ကွန်တက်ချစ်ချစ်ဖယားသခင်လည်းနော်ဟာညံပေးတယ်ဗျာကျွန်တော်ကပြားကြအဲ့ဒီအထုံလေးကောက်လိုက်ပြီးတော့တရင်သာဆက်ကိုဖြည်ပြီးဒီစာဖာဟာဖရုကေဝါလိုဖရုโอ้ yes โอ้ sorry มามา sorry okay you can go เอรมา go อ่ะเลยเปีย no ซินาจิตูญาနိုင်ငံရောက်သွားတဲ့ခါမှာကိုယ်စကားပြောလို့ရသေးလားตูญาနိုင်ငံရောက်တဲ့ခါမှာကိုယ့်ရဲ့ style နဲ့ကိုယ်သွားလို့ရသေးလားချစ်တော်ညီကောင်မောင်နှမတို့တင်းသည့်ဗာနိုင်ငံသားလေကောင်းကင်နိုင်ငံသားကောင်းကင်နိုင်ငံသားရဲ့ style ကောင်းကင်နိုင်ငံရဲ့သဘောတဘာဝကောင်းကင်နိုင်ငံမှာဖခင်ရဲ့ဖြစ်ချင်းနေဖခင်သားသမီးဖြစ်ချင်းနေစကားတူသေးလားဟဲ့လားဗာစကားပြောလေအခုတော့ချစ်တော်ညီကောင်မောင်နှမတို့ဒီနေ့ကျွန်တော်တင်းနေကျွန်တော်ဘာအသက်တာမှာနော်ဒီဖြစ်ချင်းနော်အဲ့ဒီဖြစ်ချင်းကိုတင်းနေကျွန်တော်ကတိတိကျကျသေးသေးချာချာမသိတဲ့အခါမှာကိုကိုကိုအပြစ်သားလို့ကိုကိုကိုရှုံးနေတော့သူအခက်အခဲတွေဒုက္ခတွေပြဿနာတွေဆင်းရဲခြင်းတွေတွေ့တဲ့ခါမှာစိတ်ဓာတ်တွေကြဝမ်းနေကြီးကွေးဒီနေ့တင်းနေကျွန်တော်တို့သားသမီးတွေလည်းဒီနေ့ဖျားသခင်သားသမီးတွေမှာဖြစ်မဲ့တကောနမိတ်လက္ခဏာတွေရှိလားမရှိဘူးလားရှိတယ်အဲ့ဒါကစာတွေးမဟုတ်ဘူးယုံတန်းစကားပြောနေတာမဟုတ်ဘူးသာဒီရဲ့တင်းနေကျွန်တော်တတ်တာမှာတကယ်ဖြစ်နေတာတကယ်တင်းကြုံတွေ့ရမယ့်အရာသင်တတ်တာတကယ်အော်အိုးဗျာတကောနမိတ်လက္ခဏာတွေကိုဖခင်ကသင်ကိုသင်ကိုသင်ကိုမနှက်ဖမုတ်တပက်ကမုတ်ယခုပင်ဖခင်အလုံးလုံးချင်းနေချက်တော်ညီကောင်မောင်တို့ဒီနေ့ကျွန်တော်ဒီနေ့ကျွန်တော်ဘုရားတတ်တာဖခင်သခင်ကျွန်တော်သိချစ်တဲ့ဖခင်ဖြစ်တယ်နော်ဒါကြောင့်မလို့ဖခင်သခင်ချစ်ချင်းမြတ်တာနော်အားလုံးသိတယ်ဘမအသေးခံလဲတော်ကားတယ်မှာဒါမို့ဒီနေ့ဂျော36မှာဘုရားသခင်ဤယုံကြည်တော်သူပေါင်းတို့သည်ပြည့်စည်ခြင်းသာရသက်ကိုဘုရားသခင်သည်ဘုရားသခင်သိချစ်တယ်ကျွန်တော်တို့လဝါကားတိုင်းမှာတော့အသေးတော့သူ့ရဲ့ချစ်ချင်းမြတ်တာဒါကြောင့်မလို့ဒီကျမ်းပါကျမ်းစာတစ်ပိုင်းမှာဘုရားသခင်ကနော်ตุกตุอเมยะมิตรตาเนี่ยจูนรุกูนายทาเลยเนาะเฮชานากัตติจังคันจี49ไอ้เงิน15มาไล่สวยออกเนาะแม้มมาติแม้มพวาดอตาโกมตนาติต่ายออกแม้มโนโซตังเหงโกเมเลี่ยวนายตะโลอเกยล้วยမေလျော့တော့လေသင်ကိုငါမမေ့လျော့တင်းကြတော့ယေရှုအပြင်သူ့သားသမီးဖြစ်သွားပြီလေကျွန်တော်ဖခင်ကဘာတူလဲအရင်လားပထွေးလားအရင်ကျွန်တော်ဖေးအရင်အဲ့တော့ကျွန်တော်မှာဖယားသခင်ကြီးကျွန်တော်ရဲ့အဖေဖြစ်တယ်ကျွန်တော်ဖယားသခင်ကျွန်တော်အမေကဲတော့နော်မိခင်အားရဲမိမိနှုတ်ဆုံးတငယ်ကိုမေ့နိုင်လားအဲ့ဒါလိုပဲတဲ့ဖခင်တော့ဘယ်တော့မှမမေ့ဘူးတဲ့ကြည်စဒီနေ့တင်းနေကျွန်တော်ဘုရားတက်တာဖခင်သခင်တည်သူ့ကိုသူပါဗလဲဖခင်တူဦးနေနေတော်လကောင်းဘာအဖြစ်တော်လကောင်းလဲမိခင်တူဦးနေနေတော်လကောင်းကျွန်တော်ဆယ်တန်းဆောင်ဝဲဖြီတော့မဲ့ခါမှာကျွန်တော်ခက်တုံးကအခုလို့တော့ခက်မိတဲ့အားသေးတွေမပေါ်သေးဘူးပရိုဗီမင်တို့ဘာတို့ညာတို့ပေါ်ပြအခု vitals မရှိသေးဘူးပြကျွန်တော်ငယ်တော့ဆိုဘာပက်လက်ပဲရှိတယ်နော်ဘာပက်လဲစာပြီးမတက်ရင်ပက်ပက်လဲလံပေါင်းတော့အဲ့တော့ဘာပက်လဲဆိုတဲ့အတိုင်းပဲအဲ့တော့ကျွန်တော်ကမေယာကျွန်တော်ဟဲ့နေချက်ကလေးတကောင်မွေးထားလိုက်အဲချက်ကလေးဥလို့ရှင်းပါလဲချက်ဥနဲ့ပြိုင်နဲ့တောက်တော့ညံလဲဘာပလဲရှင်းတယ်စာဖတ်လို့လဲကောင်းတယ်ချိန်ကမေဆွေကအရန်နာမည်ကြီးတဲ့ချိန်တော့ကျွန်တော်ကဂီတာပါဒီစတိတ်ရှိုးတွေပါဆိုတော့မေဆွေကိုလည်းကျွန်တော်တော့အရန်ကြိုက်တယ်တော့တနတ်တော့အရန်ကျွန်တော်အေးပြီးတော့နော်တော့အဲ့တော့ဘာလဲဆိုရင်ကန်ဆာတို့ဟာကန်ဆာမိဟာလီလိုင်းလေးဘောကြီးရဲ့လေးအဲ့ဒီလေနော်နောက်က
ကကွေကွေယမချီမမြန်းနေနော်ဟာနော်ကျွန်တော်လေးနော်အဲ့တန်ကြလို့ရှိရင်မက်ဆီကိုရောမဖက်ထားကြည့်ရယ်နော်နော်အာသူ့တန်လေးလေးဟိုအဲ့တော့ဖြစ်ချင်တော့ကျွန်တော်မင်းအားကျွန်တော်ကိုစက်ကလေးနော်ယူလာပေးတယ်အဲ့စက်မလေးစက်မတန်လေးနော်အကြောင်းရအရင်လားဟာအရင်ချစ်စရာကောင်းတာအဲ့တော့ကျွန်တော်လေးလေးဆိုတော့မွေစုလဲကျွန်တော်ကကြိုက်တော့လေကျွန်တော်ကျမလေးကိုမေဆွီဆိုနာမည်ပေးထားတာအဲ့တော့မေဆွီနာကြားသွားရင်ကျွန်တော်ဒေါသထွက်မှာမင်းနော်ဟိုမေဆွီကိုကျွန်တော်တရိတ်ဆန်နဲ့နိုင်တာမဟုတ်ပါဘူးကျွန်တော်အရင်ချစ်လို့ပါလို့အဲ့ဒါနဲ့ကျွန်တော်လေးအစာကျွေးတိုင်းမေဆွီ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 ဆိုဟာနောက်ဆုံးလို့အဲ့ချစ်ကသူ့နာမည်သူသိတယ်နော်ဘယ်နေကြောင့်မေဆွီဆိုကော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 မေဆွေကကကကကကကအာသူတို့ပဲပြောကြပါဆိုဗျာကျွန်တော်လဲချစ်မလေးနော်နောက်ပိုင်းဥလို့ရှိရင်ဥများစားမလားလို့သူတပြပြကြည့်လဲကြည့်လာချက်ဖတ်နောက်လိုက်ပြီးပျောက်သွားဟာဟိုမှာစာမိုးကလည်းနီးလာပြီနော်ကျွန်တော်ချစ်မလေးကလည်းပျောက်သွားဘယ်ရောက်လို့ရောက်မှမသိကျွန်တော်တော်တော်တမျိုးတယ်အဲ့ဒီမေဆွေတချင်းကြားတဲ့ကျွန်တော်စိတ်မကောင်းတော့ကန်ဆာဒူအကန်ဆာဟာကကွေဟာကျွန်တော်တော်တော်ဝန်းနေတယ်ဗျအဲ့ဒါနဲ့စပတ်သွားဖြေကြတော့ပေါ့ဗျစပတ်ဖြေလဲဖြေပြိုးပြက်လာကျွန်တော်ကကျွန်တော်အိမ်ကိုမေးတယ်ကျွန်တော်မေဆွေးကိုတွေ့သေးတာဟာမတွေ့တော့ဘူးဟာသေပြီးတင်နေကျွန်တော်စိတ်မကောင်းတော့တနေ့တော့နွေရာသီပေါ့နော်ကြောင်ပည့်ရဲ့နွေရာသီဆိုတော့ကျွန်တော်အိမ်ရှိမှာထိုင်နေတဲ့ခါမှာတုံးမီးတွေလောင်နေပြီကျွန်တော်အိမ်တော့မှာသင်ကြံကြီးရှိတယ်ရှိနော်အဲ့တော့တုံးမီးတွေလောင်တော့ကျွန်တော်ဖေကရောက်နေရောက်နေသွားသွားသွားတုံးမီးသွားတတ်လိုက်လေမဟုတ်လို့ချင်းတုံးမီးတွေတို့အိမ်ဘက်ကိုကူးလာမယ်တဲ့သွားသွားမြင်မြန်သွားတတ်ဆိုတော့ကျွန်တော်တို့ကမှငပြောပြင်ခုတ်ရေပုံးနေနေနော်အဲ့မှာတကားတဲ့တုံးမီးသွားတတ်လို့အဲ့မှာတော်တဲ့ဝင်ဖို့လို့ကမှာကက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 ကသွားဟဲမေဆွေမေဆွေကညာကျွန်ကျမလေးကျွန်ရန်ဝန်းတာဟာနော်ဟဲမေဆွေနေဘယ်ရောက်ဘယ်နေရောက်နေလဲတကားကျွန်ချက်ချင်းအိမ်ပေါ်တက်ပြီးတော့နော်ဆန်သွားယူကျွန်တော်ကျွေးရနော်မစားဘူးဗျကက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 ကပြောကြလို့ချောင်းလာတော့ဆိုင်ကကကကကပြောပြလဲ့ဝါကဟဲ့နေပါဖြစ်နေလဲစားလေးမစားဘူးကထားတယ်ကျွန်တော်ကငါနင်းသားလိုက်လို့လေအမလို့မလုပ်ပါနဲ့ဟုတ်ဟာပြီးတော့ကျွန်တော်ကချောင်းသွားဆိုင်ပြီးတော့တော်ရဲပြန်ဝင်ပြောပြလဲ့ဟာနေပါဖြစ်နေတာလေဟာကျော်လေးဘောလေးဝမ်းသားဟိုမှာလဲမီးရလဲလောင်းနေတယ်ဟာဘာဖြစ်နေမှလဲမသိတော့ဟာထားတယ်ကျွန်တော်ဖေဟဲ့ဟိုနေပြန်သွားအောင်မမီးရလောင်းလို့မလို့အလိုပြောလဲပြောကျွန်တော်အာရောဟိုလဲတော့အဲ့ဒီစက်မလေးရလေကကကကကကဆိုဟာအဲ့တော်ရဲဝင်သွားအောင်ဗျာဟာတနေ့ကျွန်တော်အေးပြန်လာခဲ့ပြန်လာခဲ့မေဆွေမရတော့ဘူးကဟာတနေ့ကျွန်တော်ကျွန်တော်မိလိုက်တာမိလိုက်တာမိလိုက်တာတတတတတကျွန်လိုက်ချင်တယ်ကျွန်တော်ကျမလေးဘာလို့ဒီမိလေးဝင်သွားတာလဲအခုနနော်အိမ်ကိုရောက်နေတာပဲတခုတော့တခုခုပဲဟုတ်တယ်ဗျို့တနေ့ရာရောက်မှာတစ်ပင်တစ်ပင်အောင်မှာအမေပဲကျန်တော့တယ်နော်တကလုံးကမီးလောင်လာမဲနေတာပဲဒီအမီးလေးကကျွန်တော်သိတယ်အနီနဲ့အဖြူလေးနဲ့ဟာသွားပြီငါကျက်မှဘာဖြစ်သွားပြီလဲမီးလောင်လို့လူမပြောနဲ့တရိတ်ဆန်လက်သင်ခါရပဲနော်အခုမြင်အခုပျောက်သွားပြီသေသွားပြီဟာကျွန်တော်စိတ်ကျွန်တော်ကဘာဖြစ်လဲဟာတို့ကျက်သားစားတော့ဟောမင်းဘာပြောတာလဲလို့ဟာကျွန်တော်မင်းမြန်ကျက်သားအခုနာပဲနော်ကကကကကနဲ့ကျွန်တော်သူ့အတန်လေးကိုချာအခုတော့ဘာပြလဲပြသွားပြီဘာဖြစ်လို့လဲအခုနာနော်မိလောင်နဲ့တော်တဲ့နဲ့ထွက်လာတာအသက်ရှင်သားပဲအခုတော့မိလောင်နဲ့နေရာပြောင်းဝင်နေသေပြီဒါနဲ့ကျွန်တော်လည်းကပြရသူ့ကိုကောက်လဲကောက်ဘယ်ဟုတ်မလဲအောက်မှာကျင်းလေးရှိအဲ့ဒီကျင်းလေးထဲမှာကျဲဥလင်းငါးဆယ်လုံးကပောက်ကန်စလေတချို့လူနော်ကျက်ကလေးတွေလာဒီဥရရနဲ့ထွက်တော့ပြောင်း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 ဟာလက်စတဲ့တော့သူကတော်တယ်မှာဥပ္ပီဘာလို့နေတာလဲဝုတ်နေတာဝုတ်တဲ့ချိန်မှာကလေးတွေကပေါက်တယ်ပေါက်တဲ့ချိန်မှာဘာလောင်တာလဲဟာအဲ့တော့ तू ဘာလို့လဲသူကမှ तू ထွက်ပြေးလွတ်တာဗောဒါမဲ့ဘာသူကြံလဲအဲ့တော့ तू ကဘာလုပ်လဲဟဲ့ဟုတ်တယ်ကျွန်တော်လာခေါ်ပြီးတော့တကယ်လို့ကျွန်တော်ကြက်စကားနားလဲမယ်ဆိုရင် तू သူ့စကားအကိုရေလှုပ်ပါအောင်ကိုရေကျွန်မကလေးတွေကြံခဲ့တယ်အကိုရေကျွန်မလေးအာကွာကျက်စကားမှနားမလဲပဲကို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 ဘာကောမမသိဘူးအစာစားတာလားဘာလို့ဖြစ်တာလဲဟာ
နောက်ဆုံးတော့သူကျွန်တော်တို့တောင်းမှန်ရှာမှာပဲနော်အကိုရွေတော့ပါအောင်မမီးလောင်နေပြီအကိုရွေကျွန်မကလေးလေးသေတော့မယ်အကိုကျွန်တော်ချောက်လာစိတ်လို့မပြောကျွန်တော်အကိုချောက်သွားစိတ်တယ်အကိုရွေအကိုကတော့အကိုလို့မရတော့ဘူးနောက်ဆုံးသူ့ကိုဘာမှမလုပ်ပြီးတော့ဗာပဲလေတိုးတဲ့ဝင်သွားပြီးတော့သူ့ကလေးတို့မလုပ်လိုက်နဲ့မိထဲမှာနော်သူ့ကလေးဝုတ်ပြီးတော့မိထဲမှာမလုပ်လိုက်လဲအသေးဟာကျွန်တော်ကိုယ်လည်းပထမစားမယ်ဝါမယ်လုပ်နေလားအဲ့ဒါကိုသိလဲသိသွား तू လည်းစိတ်မကောင်းဘူးဗျ။အော်မေဆွီမေဆွီမိခင်မြစ်တာမိခင်မြစ်တာနော်နော်လူသားမပြောလဲတိရစ္ဆာန်တော်မသုတ်သားသမီးသေမောင် तू ကြိုက်လားနောက်ဆုံးသုတ်သားသမီးသေမဲ့စားအဲ့ဒီမိခင်ကြီးကသုတ်သားသမီးတို့ဘာလုပ်လိုက်လဲနောက်ဆုံးကျွန်တော်တို့ချက်ကလေးတွေယူလားကျွန်တော်ဆိုရဲထက်လာတာပေါ့။အိမ်နာရောက်လဲရောက်သူ့ကိုတည်တည်ချာချာလေးနော်ညင်မြုပ်တင်းကြို့ပေါ့နော်။ဟောတေချာလေးတကြိုးပြီးတော့အမလက်ဝါးကားနဲ့ပြီးထောင်လာပြီ။ပြီးလဲပြီးတော့အမကပီးလိုက်စာလေးရေးထားတယ်။နော်ဘလိုရတာလဲဆိုရင်မေတ္တာရှင်မလေးအောက်ကခွင်းစားခွင်းပေးချက်မလို့ချစ်တော်ကြီးကောင်းမောင်တို့မတို့တနည်းတိရစ္ဆာန်တို့မသုတ်သားသမီးရဲ့အသက်ကို तू မသိစေချင်လို့ तू အသေးခံလားမခံဘူးလားဒီတိုင်းပါပဲသင်နဲ့ကျွန်တော်အပြစ်ကြောင့်ဒီအကုသို့တွေဒီမကောင်းတဲ့ဒုစရိုက်တွေနော်အိုးဘယ်အာဒံအီဝါကပါလာတဲ့ဘယ်ဝတ်ကျွေးကန့်ကျွေးမှမသိတဲ့အပြစ်ကျွေးတွေကြောင့်သင်သင်ငရဲသွားရမယ်သင်သင်နံပါတ်1မှာတန်တရားလဲရမယ်အေးဒီအပြစ်ကျွေးတွေကနေလွတ်မြောက်အောင်ယေရှုခရစ်တော်ဘုရားလက်ဝါးကားတိုင်းမှာမလုပ်ခဲ့လေဘာဖို့ဘုရားသခင်ကသူ့ရဲ့မေတ္တာကိုမိခင်တရားရဲ့မေတ္တာနဲ့ပါပဲလေနိုင်ထားပါနဲ့မနေ့ကနော်တမန်ကျမ်းစာမှာပြောသလိုပဲဘုရားသခင်ကသုတ်သားသမီးတွေဖြစ်လာတဲ့သင်နဲ့ကျွန်ုပ်ကိုချစ်တော့ချစ်တယ်ဘာဖြစ်လဲအလိုအလိုလိုက်ချစ်လားအလိုလိုက်လားမလိုက်ပါဘူးချစ်တော်သားကိုဆုံးနေတဲ့တော်သားကိုသမက်သေးအောင်တန်ခါလာရက်လက်ကြိုးချီကြိုးအောင်တခါတည်းလက်ပင်ကြီးပြတ်သွားအောင်မလုပ်ပါဘူးဘုရားသခင်ဘယ်လဲသူ့သားသမီးတွေနှောင်တရအောင်သူ့သားသမီးတွေသူ့ရဲ့မေတ္တာကိုနားလည်လာဖို့တခါလေဖခင်ရဲ့မေတ္တာကဲ့သို့ဘုရားသခင်ကဟုတ်တယ်မလားအဖေနဲ့အမေတူလားအေးမတူဘောတူမှမတူပဲနော်ဟာလာကျွန်တော်ကအမေနဲ့အဖေဘယ်သူ့ကိုပိုရင်းနည်းလဲဟုတ်တယ်အမေရဲ့နှုတ်ကြုံအမေရဲ့ရင်ခွင်တွေမှာကျွန်တော်နေတဲ့အခါမှာအမေနဲ့ပေါ်ရင်းနီးတယ်။နော်အမေရဲ့နှုတ်ကိုစိုးပြီးတော့တော်တော်အဖေကြတော့တခါတလေမှတခါလေခီးထွက်တလားနလားကြာမှပြန်လာတခါတည်းကျွန်တော်လက်ညှိုးတကောက်ကောက်နေဟလားခိုးကန်ဒီကန်ကိုမကြောက်မတက်ဘူးလားမင်းတင့်ငေါငေါကန်လိုက်ဟာအဖေကိုကျွန်တော်ကဘယ်လိုပဲမြင်လဲလူစိုးကြီးလို့လို့ပါလို့တော်တော်အဲ့ဒီအဖေမှာမြတ်တာရှိလားမရှိဘူးလားကျွန်တော်ပြောမယ်တခေယေရှုခရစ်တော်စီကိုမုတ်ငါးလုံးနဲ့ငါးနှစ်ကောင်ယူလာဘူးလားယူလာတယ်ယေရှုဘာလုပ်လဲပထမဦးဆုံးမုတ်ငါးလုံးနဲ့ငါးနှစ်ကောင်ယူပြီးတော့ကျေးဇူးတော်ချီးမွမ်းပြီးတော့အဲ့ဒီမုတ်ငါးလုံးနဲ့ငါးနှစ်ကောင်ကိုဘာလုပ်လဲထင်လဲကျမ်းစာထဲမှာကျမ်းစာထဲမှာရှင်ယောဟန်ထဲမှာပြန်ဖတ်ကြည့်အဲ့ဒီမုတ်ကိုဘာလုပ်လိုက်လဲဖဲလိုက်ဖဲလိုက်ချိုးပလိုက်ချစ်တော်ညီကောင်မောင်တို့ဒီနေ့တင်ဒီဖယားသခင်သားသမီးဖယားသခင်လက်တော်ထဲမှာတဲ့အသက်နာကိုတက်တာကိုအံ့နေတဲ့ကမှာဖယားသခင်အသင်ကိုဘာလို့မထင်တယ်လဲဖဲ့တယ်ဆိုတာအခုမှမဟုတ်ဟိုရီယာစကားရှိတာဖဲ့တယ်ဟိုဖဲ့ပြီမယ်ချိုးပြီမယ်ဘာဖြစ်လဲဘာဖြစ်လို့တကယ်ကျုပ်ဒီအဲ့ဒီမုတ်ကိုဖဲ့ရပွားများလာဖို့အတွက်ဖြစ်တယ်နော်ဒီနေ့တင်းနေကျွန်တော်ဘွားအသက်တာထားကြောင်းနားမလည်ဘူးအခက်ခဲတွေဒုက္ခတွေပြဿနာတွေဆင်းရဲခြင်းတွေတွေ့တဲ့အခါတူတူကောကောဒုက္ခတွေဆင်းရဲခြင်းတွေအခက်ခဲတွေမတွေ့ကြုံခြင်းဘူးမမြင်ခြင်းဘူးအေးစစ်စစ်လေချုံပြီးတော့ဟုတ်တယ်မလားတူတူဘုရားသခင်အဲ့လိုအခြေအနေမျိုးတခါလေပေးပါတိုးတော်လည်းပဲခါတိုင်းပေးလားမပေးပါဘူးဘာဖြစ်လို့လဲတင်းနေကျွန်တော်အသက်တာဒီနေ့ဒီလောကထဲမှာအသက်ရှင်တဲ့အခါမှာတခက်ကိုတန်မာနော်ကြံ့ခိုင်တဲ့ဇာတိရောဝိညာဉ်ပိုင်းရောနော်တော့ဘုရားတခါလေးဘုရားသခင်ကကျွန်တော်တို့ကိုချစ်တော်မူသောသူ့အသားကိုဘာလို့ ਆ လဲ
ဆုံးမရနှစ်သက်တောင်တော့တောက်ဘာလို့ ਆ လဲဒဏ်ခတ်ရတယ်နော်ဒါပေမဲ့တချို့သားသမီးတွေအလိုလိုက်တယ်ဘာမှမခိုင်းဘူးဒါပေမဲ့ဗမာစကားလေးရရှိတယ်ကို့သားသမီးရောမခိုင်းရင်ဘလူခိုင်းမလဲအေးတနေ့ကျရင်သူများခိုင်းစားသွားလိမ့်မယ်ဒါပေမဲ့ကျွန်တော်ညီကုံမောင်နှမတွေနော်အခုကျွန်တော်တရုတ်တွေကလားတွေဆိုမရအောင်နော်ဒါတော်တော်များများဒါကျွန်တော်ပေါင်းချင်ပါလေရှိတယ်လုံးဝအလိုမလိုက်ဘူးနော်သူသားသမီးတွေငယ်လေးတည်းတခါတည်းလာဘာဖြစ်လဲဆိုခိုင်းတာကြီးလားခိုင်းတယ်ကျွန်တော်ကမဟုတ်တော့တရားတိုင်းသားတွေကညသွားပြင်ကိုသားမျိုးအလိုလိုက်ချင်တယ်မခိုင်းရဘူးနော်မဟုတ်ဘူးကျွန်တော်အခုဒီတချိန်ကကျွန်တော်နာမည်ကျော်လက်ဝဲတမန်တော်တမန်ကြာကျွန်တော်ကအတူအမြဲတမ်းခီးသွားတယ်ဟိုတော့ तू လိုက်တက်သိခံ तू လက်သီးရနော် तू လက်သီးရနွားမတန်းတကောင် तू ထိုးတာသိတာပဲနော်ဟုတ်လား तू တကောင်အားလုံးတချို့လည်းကြားဘူးနော်လူကြီးတွေကကြားဘူးမယ်ကိုလူငယ်တော့မကြဘူးတော့เนาะတတောင်เนาะဟိုးတရုတ်ပြည်မှာเนาะအဲတော့တကယ်ဟလာတရုတ်ပြည်ကဒီကွန်ဖူကွန်ဖူမင်းသားကွန်ဖူအဲ့ဒါပေါ့เนาะဒီလက်ဝဲသမားနဲ့သူထိုးရမှာအဲ့ဒီကွန်ဖူသမားဘလောက်တိမာလဲဆိုတော့သူ့ကိုနှုတ်စီဘူးလို့ဟိုတော့နှုတ်စီဘူးเนาะကြောက်ကြောက်တိုင်နှုတ်စီဘူးဆိုတာသူပြစ်ပေးတာလို့ပြစ်ပေးတော့တောက်တောက်တောက်သူလက်နဲ့လေဟာနှုတ်စီကတခါတော့ဖောက်ဖောက်ဆိုတာကိုယ်ရဲကုန်လားအထိမှာအတေးပြာသူ့လက်နဲ့ထိလိုက်ရင်ဘာဖြစ်လဲ11ထိ11ဘိုက်ထိအလောက်ဒီပြီးလဲပြီးဟောလက်ထုံစပ်ပဲကြီးကြီးယူတာတိတ်တာဟာဘာလုပ်မလဲပြေဟုံးမလဲသွားနဲ့ကြိုက်ပြပြီးတခါတည်းလွတ်ပြတာတော့ဟာပြီးတော့အဲ့မှာညမပြီးရအဲ့တော့ကတော့တမန်ကြားတော့တော့နောက်ပြီးတော့ဗလဲဟိုဟိုအဲ့အချော့အမော်တွေပေါ့ဗျာအဲ့မှာထိုးခိုင်းတာကွနောတမန်ကြာသူကမြန်မာကမ္ဘာချန်ပီယံအဲမြန်မာလက်ပြေးစင်ဆိုတော့သူနဲ့ထိုးရတာသူထိုးတော့နော်ဟာအဲ့သူ့ကိုဟိုဘက်စ်မန်လုပ်ပေးလိုက်တော့ညီလေးတဲ့မင်းမကတ်နဲ့နော်မင်းကိုင်ပောက်သွားမယ်သူမကတ်ရဲဘူးနော်မကတ်ရဲဘူးလိုက်ပြီးနေပတ်ပြေးရနော်နောက်ဆုံးတော့ကိုကလည်းနတ်တယ်လေကိုကလည်းတကယ်နော်အကြော်အမော်ပဲအဲ့သူပတ်ပြေးလို့မရအောင်ကိုင်ဂျောင်ပိတ်လိုက်တာနော်သူဂျောင်ပိတ်ပိုက်တာတောင်းထုံပိတ်လည်းပြောသူဘာမှလုပ်လို့မရတော့တိုးတော်လည်းပဲလူဟာလက်တပြက်ပေါ့နော်ခုံထွက်ပြောတခါတည်းဆိုအဲ့တတောင်နဲ့အဲ့လူရဲ့မျက်လုံးတော့ခုံထွက်ပြောတည်းဆိုချပိုက်တာမျက်လုံးထွက်သွားတော့အဲ့မှာအဲ့တို့လှေမြန်စွာတိုက်ခိုက်နိုင်ဘုကတရေနိုးထလုပ်လို့ရလာ၏အဲ့လိုလေနေထိုင်နေနော်ကျတော့ညကမောင်မတို့တလောက်အိမတမနော်ချစ်စစ်ကြမ်းကြုတ်တဲ့ဒီပုဂ္ဂိုလ်အနိုင်ယူဖို့အတွက်လက်ကျင်ခဲ့ရသူတကူလုံးကတခါတည်းတက်သားလို့ကြောက်တုံးလို့မာတရက်ကိုနော်ဆက်ငါးနိုင်ပြေးကြောင်ပေါ်တက်တခါတည်းအိုးလက်ကျင်ရအဲ့တော့ကျတော့ညကမောင်မတို့သင်နေချင်ဘွားတက်တာမှလည်းဖျားသခင်သားသမီးဖြစ်တယ်ဆိုပြီးတော့နေချင်သလိုနေစားချင်လို့စားသွားချင်သလိုစားအေးစစ်စစ်နေလို့ရလားဖျားတကံဘသူအသက်ရှင်ခွင့်ပေးထားလိုက်ဒီလားစာတော်လေးစောစောစီစီနည်းနည်းဟလာထည့်ထားလိုက်ပါဟိုနော်ဟိုအနဲ့ဆုံးတော့တွင်းတယ်ဟိုထည့်လားထည့်ဦးစာတော်မလုပ်လာတယ်ဘာလုပ်ခုလဲဟုတ်တယ်တင်းနဲ့ကျွန်တော်လက်ကျင်ထားဘူးနော်လက်ကျင်ခံစင်ဘူးနော်တော့စာတော်ဒီဟောက်တော့ရှင်သေးကဲတော့အဘယ်သူကိုညိုရမည်ဒီဟုတ်ရပါလေလက်လက်ချဖွေချောင်းချောင်းလေးရှိအဲ့တင်းနဲ့ကျွန်တော်ပေါ်တက်တာဖျားတကံအရင်ကောင်းမြတ်တယ်တနေ့ကျတော့အသက်တာထဲမှာခံစားမဲ့ဒုက္ခတွေအခက်အခဲတွေဆင်းရဲခြင်းတွေအဲ့ဒီပုံမှာကျွန်တော်တို့ကနော်ဘလို့ရင်ဆိုင်ကြော်လွားအောင်မြင်ရမလဲဒီအခက်အခဲဒုက္ခတွေပြဿနာတွေကျွန်တော်အဲ့လိုကြုံတွေ့တဲ့အခါမှာဒီလိုဒုက္ခခက်ခဲပြဿနာနဲ့ကြုံတွေ့တဲ့လူကျွန်တော်ဘလို့နော်ပြန်ပြီးတော့တို့ကိုခွန်အားပေးမလဲဟုတ်တယ်မလားအခုဆရာမြတ်နေသူဝင်ငှနိုင်တယ်ဆိုတော့တချင်းကသူ့ကြောင့်သူပြောပြကျွန်တော်မြည်ကြနော်ဒီနေ့ကြုံရတဲ့အခက်အခဲဒုက္ခပြဿနာသင်အဲ့ဒီမှာသင်ပြည့်စုံဖို့မဟုတ်ဘူးသင်ဆုံးရှုံးသွားဖို့မဟုတ်ဘူးကျွန်တော်တွေဒီဘာဖြစ်လဲဒီဒုက္ခပြဿနာရဲ့အလယ်နော်ဒီဒုက္ခပြဿနာရဲ့နော်အောင်မြင်ဖို့အထင်းမှာရောက်နေတာဒုက္ခပြဿနာကိုအောင်မြင်ဖို့အတွက်အဲ့ဒီအလယ်ကိုဘုရားသခင်ပို့ပေးတာတနည်းအားဖြင့်သင်ကိုနော်အောင်မြင်တဲ့သူအဖြစ်သင်ကိုသင်လဲသင်နော်ယုံကြည်စိတ်ချမှုနဲ့ဒီဘဝတောင်တက်လန်းနိုင်ဖို့ဖိအားတကယ်အေးဒီဒုက္ခအခက်ခဲပြဿနာအထေးတွေကိုပို့ပေးတာ
ဣဒရာလူမျိုးတွေဖရဲပို့ပြီလေအေတော့ပြင်လေထဲမှာဟုတ်တယ်မလားဟိုမှာစောဘဲလည်းပြောပြီနော်စစ်တပ်ကြီးကနော်ဟိုရေကလည်းဗာပဲလေပြင်လေအလင်းမှာဒီနေ့ဒါဝိတ်ကိုအောင်မြင်တော့သူအဖြစ်နဲ့မိကူကမိမိစိတ်ချယုံကြည်ပြီးဣဒရာလူမျိုးတွေကိုကယ်တင်နိုင်ဖို့ဘုရားသခင်ကဘသူရှေ့ကိုပို့ပြလိုက်လေဂေါ်ရကြီးရှေ့ချက်တော့ညကိုမောင်မတော်တင်ဒီနှစ်ကျွန်ုပ်ဒီတကယ်ပဲဘုရားရဲ့သားသမီးဆိုရင်တင်ရခုတွေ့ရတဲ့ဒုက္ခတွေအခက်ခဲတွေပြဿနာတွေအားလုံးဒီတင်တွေ့မင်္ဂလာလားအမင်္ဂလာလားတင်တွေ့ဆုံးရှုံးခြင်းလားအောင်မြင်ခြင်းလားဟုတ်တယ်ဒီနေ့တင်နှစ်ကျွန်ုပ်သက်တာကိုယ့်ရဲ့ဖြစ်ခြင်းကိုပြန်လဲတတိယဘုရားသခင်သားဖြစ်တော်သူမြည်ကလောကကိုဘာဖြစ်ဘာဖြစ်လို့ကျွန်တော်ဖက်မှာရှိလဲကျွန်တော်အဖေရှိတယ်နော်တန်ငါတဲ့သားဖန်းတယောက်ရှိတယ်သူတို့မှအလုတ်သမားလေးတယောက်ရှိတယ်အမြဲတမ်းပင်လေတဲ့ထွက်ပြီးတော့ငားတွေဖမ်းတယ်။တနေ့ပင်လေတဲ့ငားပန်းထွက်တဲ့အခါမှာမုံတိုင်းနေမိ။မုံတိုင်းမိတဲ့အခါကျတော့တော်တော်လေးကိုလျှပ်ပြေးထန်ပြီးတော့နော်ဒီတငါတဲ့ဖခင်ကြီးကတခြားသူ့သားတခြားသူ့အလုပ်သမားတခြားလွင့်သွားတယ်။လိုင်းလေးလီလီကြားထဲမှာဒါပေမဲ့တငါတဲ့ကြီးက तू ကအရန်ကိုနော် तू ကအတွေ့အကြုံရှိတဲ့အခါမှာ तू ဆက်လေးစီကို तू ခါတိချီကူပြီးသွားတော့ဘလို့ तू ဆက်လေးကိုတခါတဲ့ရေတွေပက်ထုတ်ပက်ထုတ်ပြီးတော့ဗာပြီလေသူစက်ကိုပြန်မောင်းပြီးတော့ဘသူ့အကင်မလဲဟဲ့ဟဲ့သူသူကိုကိုကိုသားနဲ့ဗတ်ဒဇိုင်းနဲ့ဘသူ့အရင်ကင်မလဲတောက်ကင်မှာဗောဟုတ်တယ်မလားအခုခလေး၄၅ရောက်ရှိတယ်ဒီမှာမောက်ရလာတယ်ဘသူ့အရင်ကျွေးမလဲအဲကိုသားကိုအရင်ကျွေးဒါဘသူမဆိုပဲနော်ဒါနဲ့လိုက်ရှာလိုက်ရှာလိုက်ရှာတဲ့ခါကျတော့ခုမသူ့သားလေးဟိုးပဲအဝေးကြီးမှာသူ့အဖေကိုခေါ်တယ်နော်အဖေကိုရီးယားလိုဘယ်လိုခေါ်လဲဆက်မအပူကြီးလားဟုတ်ပါဘူးအော်ဟမ်မသိဘူးလားထထပါတော့အပေးရေးတာဒီမာဟာဒါနဲ့ဘာပဲဒီစက်လေးကိုဘယ်ဟုတ်ဥတည်လိုက်လဲသူ့သားစုတူတယ်အဲ့ဒီကျမတော့လောက်သမားလေးอ่ะဦးလေးဦးလေးဟာဦးလေးကိုကိုရီးယားလိုဘယ်လိုခေါ်လဲဟမ်เนาะจรเลยไม่ครับเนี่ยจรอ่ะคณะน่ะกระทาบ่ดอกเปียอะลูกไปขอจักบ่ซุฮะตู้ตาสิปานมุลุลุลุเอาบ่แล้วโหมาตู้อึลุตมานี่ฮะตู้ตาสิตั้วแก่เยตู้อึลุตมาตู้อึลุตมาตั้วแก่เยท่านเนี่ยตู้หูตั้วมะล่ะดีตั้วมะล่ะไม่ดีโหไปตั้วบ่เลยอะเป้ฮะเดี๋ยวเล่นล่ะเปียวอูเล่ฮะအချင်းလည်းမရှိတော့ဘူးအချင်းဆွေးနေသေးမှာသူပြန်စဉ်းစားတယ်ငါသားယေရှုခရစ်တော်ကိုယုံကြည်လက်ခံထားပြီးသားဖြစ်တယ်အခုသေအခုမရောက်မလဲဒါပေမဲ့ငါအလုပ်သမားလေးကယေရှုခရစ်တော်ဘုရားကိုမယုံရသေးဘူး तू သေပေသွားမလဲဘာဖြစ်ဖြစ် तू ဆုံးပြလို့ဒီအချိန်မှာအချင်းဆွေးလို့မရတော့ငါသားသင် तू သေတတိငါနဲ့ဘာမှပြန်တွေ့ကြမလဲဒါလို့ तू အလုပ်သမားသေသွားရင်ဘယ်ရောက်မလဲနော်သူဆုံးပြချက်ကိုခိုင်ခိုင်မာချလိုက်တယ်။သူ့ရဲ့လင်ကိုဘေဘက်ကိုဥတီလိုက်လေ။သူ့ရဲ့အလုတ်သမားစီဦးလေးမောင်းသွားတယ်။ဦးလေးအတန်တပြေးနီးလာတယ်။ဟိုဗျာအဖေးအဖေးအဖေးတန်းသူ့အလုတ်သမားစီရောက်သွားတယ်။ဟာငါသေတော့မယ်နော်ရည်ဒီပင်လိုက်ရည်။ဒါပြာဆွတ်တယ်ဆွတ်တယ်ဆွတ်တယ်ဟာရှုခိုးတယ်ယေရှုတင်တယ်ယေရှုတင်တယ်ဦးလေးယေရှုတင်လိုက်တော့တခါတည်းသူအိမ်ဘက်ကိုပြန်မောင်းလာမောင်းမောင်းမောင်းလို့ဦးလေးဦးလေးသားဟောမပြောဘူးဦးလေးဦးလေးသားဟောမပြောဘူးမိုးရီလှိုင်းနေလေလေချားထဲမှာတငါငယ်ကြီးဖဖြစ်နေလေမျက်ရည်ကျအောင်ချိတ်ဦးလေးကျွန်တော်မင်းနေတယ်ဦးလေးသားကန်ဆာလဲရောက်လဲရောက်သူ့လို့တမောက်သူဖက်ထားသူ့လေးရယ်မင်းငရေမကြဖို့အတွက်ငါရဲ့သားကိုပါလုံးလိုက်ရပြီလေစွန့်လို့လိုက်ရပြီတာရယ်တကယ်တော့ငါသားခရစ်တော်ယုံတယ်ယေရှုယုံပြီးသားကောင်းကင်နိုင်ငံကိုသွားမှာဒါပေမဲ့မင်းကအသက်ရှင်တဲ့ယေရှုဘုရားကိုမသိသေးဘူးဒါမို့ငါရဲ့
ta yin ko nga ba phe le sun lo anit na khan bi nga me ko kae tin kae da o u le ta ka no a ri pauk ko ta ni ma a ri korea na ngai ta kae tin ong sia ji phit twa da ai ma tu ye phaya chang shi ma a ri tu ta nga de ne tu ye ta ye dat pon le tu chait da da chit tong ji ko ma ma ro tin ne chin lo a pye ngi ye ka lut bo di lo ka ma tin khan me dauk ka de sin ye chin ne a kae kae de pyatana de ka ne lut myaw bo twae ta ka yesu ba tauk ko tu sun lo kha ya le အဘုချစ်တော်ညီကောင်မောင်နှမတို့ဖခင်တကယ်ကျေးဇူးမြတ်တာဟာဒီနေ့တင်းနေကျွန်တော်အတွက်တကယ်ကိုရှုံချီစိတ်ချရတဲ့အာမခံချက်ပေးတဲ့ဒီနေ့မြတ်တာဖြစ်ပါတယ်ကျွန်တော်ဖခင်ရဲ့မြတ်တာကဲ့သို့တခါလေးနားမလည်နိုင်ဘူးကျွန်တော်ဆုံးပါတယ်ကျွန်တော်ဆူတယ်တခါလေးရိုက်တန်ရိုက်တယ်တံပေးတင်တံပေးတယ်သို့တော့တင်းနေကျွန်တော်ဘောအသက်တာဒီဆင်းရဲခြင်းနဲ့ဒီဒုက္ခတွေဒီပြဿနာတွေလွတ်မြောက်ဖို့ကျွန်တော်ဘောသက်တာလူတော်တော်သူတော်နေနိုင်ဖို့လူတန်းစီနေနိုင်ဖို့ဖခင်ကြီးဟာနော်ဒီနေ့မိခင်ကဲ့သို့အနီးကမြတ်တာသူမပြနိုင်ပေမဲ့လို့သူ့ရဲ့နှလုံးသားထဲမှာပြေဝသောမြတ်တာကျွန်တော်အပေါ်မှာရှိနေတယ်လို့ပဲဒီနေ့အဖဖခင်တကယ်မြတ်တာနဲ့ကျေးဇူးကရုဏာတော်ဟာသင်နဲ့ကျွန်တော်ကအပြည့်ရှိနေပါတယ်ဟောဒီနေ့သင်သားဖြစ်အချင်းဖခင်တကယ်နိုင်ငံသားကောင်းကင်နိုင်ငံသားကြည်ချင်းရဲ့ဒီကောင်းကြီးမင်းဟာဒီအခွင့်အရေးဖခင်တကယ်ပေးတဲ့ဒီကတိတော်တခုတည်းနဲ့တတိယပြီးတော့သင်နဲ့ကျွန်တော်ကဘာလို့ဖို့အရေးကြီးလဲယုံကြည်လက်ခံဖို့အရေးကြီးတယ်ဒီဖျားဘက်ကကျေးဇူးပြုခဲ့တဲ့အရာတွေမပြည့်စုံဘူးလားမစုံလင်ဘူးလားသင်နဲ့ကျွန်တော်ဘက်ကဘာလို့ဖို့ပဲအရေးကြီးလဲယုံကြည်လက်ခံဖို့အရေးကြီးတယ်နော်ဒီနေ့သင်နဲ့ကျွန်တော်အဲ့ဒီယုံကြည်လက်ခံခြင်းအပြင်နော်လွတ်မြောက်ခြင်းတွေယုံကြည်ခြင်းအပြင်နော်ဒီနေ့ကျွန်တော်ဘဝအတ္တတာမှာကဲတင်ခြင်းတွေနော်ဒါကြောင့်မလို့နောက်ဆုံးကြမ်းဘိုက်တစ်ဘိုက်လေးနဲ့နော်အဖြစ်ဖြစ်တဲ့တခုပြောပြီးတော့ညီကုန်းချုပ်ချင်ပါတယ်လိုက်ဆိုရအောင်နော်တေယောခန်းကြီးတေငယ်ခုနှစ်မှာနော်သခင်ယေရှုဤအသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏နော်ဒါပေမဲ့လေကျွန်တော်ဒီယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ဖခင်တကယ်တင့်ကိုအပြစ်သားလို့သတ်မှတ်သေးလားအပြစ်နဲ့နှစ်မိုးနေတဲ့အပြစ်နဲ့ညစ်ပတ်တဲ့သူတွေမဟုတ်တော့ဘူးကျွန်တော်အားလုံးဒီဘလို့လူသားလေးလဲတန့်ရှင်းသောသူဖြစ်တယ်တန့်ရှင်းသောသူဖြစ်သွားတယ်နော်ဒါပေမဲ့ကျွန်တော်နာကစ်တုန်းကဟိုးတော့ပုတ်ကလေးတို့လက်ပုတ်တာတို့နော်အားလုံးသိပါတယ်ကျွန်တော်သွားပြီးတော့အဲ့ဒီမှာသူတို့အိမ်ကြီးပြန်ဆောက်ပေးတယ်အဝတ်စားတွေစားစရာတွေတောက်စရာတွေသွားတော့တင်မိုးကြီးတွေနဲ့ဒီမှာရန်ကုန်ကနေပြီးတော့ကျွန်တော်တင်သွားတယ်အမှကျွန်တော်လူ၄၅အယောက်20 30စိတ်လောက်ရှိတယ်ပေါ့နော်တင်မုန်းနဲ့သွားပြီးတော့တရားဝင်တရားထွက်သွားပြီးတော့ခွန်အားပေးသွားပြီးတော့ဆုတောင်းပေးသွားပြီးတော့သူတို့ကိုအိမ်ကြီးဆောက်ပေးသွားပြီးတော့စားစရာတွေဝေမြပေးအဲ့တော့ကျွန်တော်ထဲထဲမှာတင်ဥစရာတပါးက तू က volunteer လုပ်တယ်ကျွန်တော်အားလုံးအဖွဲ့သူဖွဲ့သားအယောက်အစိတ်30ကို तू ကထမင်းချက်ပေးတယ်တို့ရန်ကုန်ကနေပြီးတော့အိုးကြီးတန်အိုးငယ်တဲအိုးတအမျိုးမျိုးပေါ့နော်စားစရာတွေတင်သွားချိန်တန် तू ကထမင်းချက်တယ်နော်ဘာလို့ပေါ့ဟင်းတွေချက်တနေ့တော့ဘုတ်ကလေးဘက်ကိုသွားတဲ့အခါမှာလူတွေအလုံးပင်ပန်းနေပြီးတော်ပြီးတော်အကိုကတော့ခေါင်းဆောင်ဖြစ်တော့မအိပ်အောင်เนาะဟိုတင်မောဦးကနေပြီးတော့တော့တင်မောမောင်းတဲ့လူကိုကိုလမ်းပြပေးရတယ်เนาะအချိန်တန်တဲ့အခါမှာအဲ့ဒီတင်ဦးဆရာကသူထမင်းချက်ဖို့အတွက်ဒံအိုးအကြီးကြီးเนาะလူအစိတ်30ဆိုတော့ဒံအကြီးကြီးသူကန်ခါတိုင်းခါတိုင်းဆိုသူမြစ်ထက်ကရေကိုရေပုံးနဲ့ခါပြီးတော့သူတေချာဆေးဆေးတော့သူထမင်းအိုးတင်မယ်ပေါ့အဲ့ဒီနေ့ကျတော့ဘလို့ဖြစ်လဲမသိဘူးเนาะသူလည်းနည်းနည်းပြင်းလာတယ်ထင်တယ်လှုပ်လာကြာလာတော့เนาะကာတဲ့ဒံအိုးရိုးเนาะကာတဲ့ဆေးဖို့အတွက်ကိုရေပုံးကိုသူရေမခတ်တော့မနဲ့ဒါတော့ရှိန်နဲ့သွားတဲ့ပဲ့တော့ဦးเนาะတခါတဲ့ဟိုတေုံဒီအကောင်အစိတ်တော့ရှိတယ်เนาะအစတော့အရှိန်ပြင်းလာအဲ့ဒီဒံအိုးရိုးဘလို့လှုပ်လဲဆိုတော့ဒံအိုးရိုးကိုင်ပြီးမြစ်တရားရေကိုသူတခါတဲ့ဆေးချတော့သူထင်တာကဘလို့ရေငင်းနေတဲ့နေရာဆိုအကြောင်းမဟုတ်လေအခုကသင်းမောကအရှိန်နဲ့သွားတော့ तू မြစ်တဲကို तू အဲ့ဒီဒံအိုးစိတ်လဲစိတ်အောင်ဘာဖြစ်လဲပါပါကျွန်တော်ကြည့်တော့ဟာအဲ့ဒီခက်တဲ့အဲ့ဒီဒံအိုးကလင်္ကန်းဆောင်ပေးရတာကျွန်တော်စိတ်ထဲမှာဆိုလေခလေးဆိုကျွန်တော်သွားပြီနရင်ပိတ်ရိုက်ပြန်မင်းဒါတော့မသိဘူးလားဒါပေမဲ့ तू လည်းပင်မန်းကျွန်တော်လည်းပင်မန်းလေဆိုတော့စိတ်ထဲမှာနည်းနည်းအံကျိတ်ထားပြီးတော့မသိလိုက်ပါတာဘူးကျွန်တော်မသိတယ်လို့လို့စိတ်ထဲမှာတော့တိတ်မကျေနပ်ခြင်းလို့
ထင်းတဲ့အတိုင်းမှာပဲ तू ကကျွန်တော်ဒီလာပြီးတော့ဆရာကျွန်တော်အမားလုပ်လိုက်ပြီဟာကျွန်တော်မသိတယ်လို့ねဘာအမားလဲလို့ဆရာရဲ့ကျွန်တော်လည်းခါတိုင်းခါတိုင်းလို့เนาะမြစ်တရားရေကိုခတ်မဲ့စားကျွန်တော်လည်းပြင်းပြင်းရှိတာနဲ့ရမလားဆိုပြီးတော့တန်ဦးယုံမြစ်တဲ့စိန်မိလိုက်တာဆရာရဲ့ဟုတ်လားအဲ့တော့ဘာဖြစ်သွားလဲသိရတာတဲ့ကျွန်တော်ဆရာရဲ့မျောသွားပြီမသိတာပဲဆရာစိတ်မကောင်းဘူးဆရာစိတ်မကောင်းတော့အကြောင်းဘူးထမင်းမစားတော့ဒီညဆရာကျွန်တော်အဲ့ဒီတန်ဦးအတွက်ကျွန်တော်ပြတ်ဆံပြန်ယော်ပေးမယ်နော်ဟာမယော်ပါနဲ့ဟာမလုပ်နဲ့ဆရာဆရာတို့အလူငွေနဲ့ဝယ်ထားကျွန်တော်သိပါတယ်ဆရာရဲ့ဒီတန်ဦးက၄-၅သောင်းတက်တယ်မကွယ်ပါနဲ့ဆရာရဲ့ဆရာတမင်ကလောက်တာမှမဟုတ်ပဲဟုတ်ပါတယ်ဆရာကျွန်တော်တမင်ကလောက်တာမဟုတ်ပဲဒါနမုံနမဲ့ကျွန်တော်မလုပ်သိမအောင်ဆရာကျွန်တော်ပြန်ယော်ပေးပါမယ်ဆရာရဲ့နော်မဟုတ်ဘူးမယော်နဲ့မဟုတ်ဘူးယော်မယ်မဟုတ်ဘူးမရအောင်သူကယော်မယ်ပဲလုပ်နေတာဒါနဲ့မဟုတ်ဘူးခမားလောက်တာမှန်တယ်လို့ဗျာတဲ့ तू ကဟုတ်တယ်ခမားလောက်တာမှန်တယ်ဆရာဘာမှန်လို့လဲတလောက်တန်ဖို့ကြီးတဲ့တန်အိုးယိုကျွန်တော်အပြင်းကြပြောပါဗလဲမြစ်တဲ့စနေတာမျိုးသွားတာဘာမှန်လို့လဲမှန်နေဗမာစကားကဘာပြောလဲစေးကြောပြလိုက်ကျွန်တော်ကင်လို့ဆိုတော့သေစော်ကွီဟာလာသူကစိန်ခွဲတဲ့ကျွန်တော်ပိုးကင်လို့စေးကြောပြီဘာလို့လဲเอเสียดีตะลุไม่กล้าอูจันเนี่ยอလုံးแหละอกลงเสยบิปิดปลายจิตตองนี่กูมองมาโดดินี่ตินี่จรเอาอปิดดิอาลองเยชูสิอะตวยโดเนเสยบิบาลุบไลบิแลอะเราไปเปลี่ยนไฉ่ช่องๆไม่กล้าเนจรช่องกล้าจิเนจรโดดินี่ตินี่จรเอาอปิดกูเดอะเสียอยากติบาบแลอะนอกอยากนี่ဖျားတယ်ကတင်းကိုအပြစ်သားလို့မတတ်မပါဘူးတင်းကိုဘလူလို့ပဲသတ်မှတ်ထားလဲဟာငါသားသမီးတွေဟုတ်လားမဟုတ်ဘူးလားကိုသားသမီးတွေချစ်လားမချစ်ဘူးလားချစ်တယ်ရုပ်ဆိုးလဲညစ်ပတ်လဲချစ်တာပဲချစ်တော်ညီကုံမောင်တို့မတို့ဒီနေ့တင်းနေကျွန်တော်ဘုရားအသက်တာထဲမှာတင်းနေကျွန်တော်ဒီယေရှုအသွေးတော်အပြစ်ကင်းစင်တော်သူဖြစ်တယ်သန့်ရှင်းတော်သူဖြစ်တယ်ဒီနေ့ကျွန်တော်ကအဲ့ဒါကိုဝန်ခံအဲ့ဒါကိုလက်ခံပြီးတော့ကျွန်တော်ကကိုယ့်ရဲ့ဖြစ်ချင်းပေါ်မှာအသက်ရှင်ဖို့ပဲအရေးကြီးတယ်အဲ့ဒီဖြစ်ချင်းကိုဝန်ခံပြီးတော့ဒီနေ့တည့်ရဲ့အသက်တာထဲမှာအန်အိုးပရဘုရားသခင်ကတိတော်ဘုရားသခင်နှုတ်ကပတ်တော်အဲ့ဒီဘုရားသခင်စေရစကားတိုင်းသင်အသက်ရှင်တဲ့ခါမှာဘုရားသခင်တကူတော်ဒီဘုရားသခင်အန်အိုးပရတကူပြီးတကူပြီးဒီဂျေဇုတော်တပါးမှာတပါးထပ်ဆင်းပြီးသင်ဖို့အသက်တာနောက်ဆုံးဆန္ဒ139မှာဗာပြောလေ။အိုးဘုရားသခင်အကျွန်ုပ်၌ကိုတော်ဤအကြံစီတို့သည်အလုံးထူဆန်းကြပါ၏။အလုံးဘာလို့ဒီများပြားလဲ။သဲလုံးနှင့်အမြမကတရေဘုရားသခင်ဒီနေ့ကျွန်တော်အလုံးထူဆန်းတဲ့ဒီနေ့အကြံစီတွေအလုံးများပြားတဲ့အကြံစီတွေဘာလို့ဒီများလဲ။သဲလုံးနှင့်အမြမကညားပါလေ။အကျွန်ုပ်သည်노သောအခါကိုတော်ထံ၌အကျွန်ုပ်အစဉ်ရှိပါ၏ကျမ်းနာတော်သူရောက်စတိုင်းတန်ရှင်သောဝိညာဉ်တော်ဖျားတုန်တင်လမ်းပြကောင်းကြီးပေးပါစေ။